ပရိသတ်များလုံးမေမင်္ဂလာပါရှင်။အခုတစ်ခါမှတင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးကတော့တခုလက်အမျိုးသားရင်းနဲ့အိမ်အောင်ကြပြီးတဲ့နောက်တာယာပျော်ရွှင်ပွဲအိမ်အောင်ရေးကိုပိုင်ဆိုင်ထားတဲ့နိုင်ငံကျော်တရုတ်ဆောင်မင်းသမီး၅ယောက်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးရှင်။နေရီးတဲ့ဖူစာလို့ဆိုကြတဲ့အတိုင်းဖူစာကန်ပါလာရင်ရှောင်လွဲလို့မရတာဓမ္မတာပဲဖြစ်ပါတယ်။အခုတခါမှဆိုရင်လေမြန်မာနိုင်ငံကဒိတ်ဒိတ်ကျဲတရုတ်ဆောင်မင်းသမီးတွေဟာတခုလက်အမျိုးသားတွေနဲ့အိမ်အောင်ကြခဲ့ပြီးနောက်တာယာပျော်ရွှင်ပွဲရမိသားစုဘွားလေးတွေကိုပိုင်ဆိုင်ထားနိုင်ကြတာတွေ့ရပါတယ်။အခုတင်ဆက်ပေးမယ့်မင်းသမီးတွေကတော့ပရိသတ်တွေနဲ့မဆိုင်မဲကိုစီအောင်မြင်မှုတွေရရှိထားတဲ့မင်းသမီးတွေဖြစ်ပါတယ်။အကြောင်းအရာလေးကိုတင်ဆက်ခွင့်ပြုပါရှင်။နံပါတ်1တရုတ်ဆောင်စူပန်ထရာ2000ခုနှစ်ဝင်ကျင်ကာလမှာကြော်ကြားခဲ့တဲ့တရုတ်ဆောင်မင်းသမီးတွေတဲ့ကောင်မျိုးလုံးမျက်စံလာတဲ့ညိုကျော်မင်းသမီးတစ်လက်ဖြစ်ပြီးသူမတရုတ်ဆောင်ခဲ့တယ်။မင်းလူရဲ့လှထုံဆက်ရုပ်ကတော့ပရိသတ်တွေစိတ်နဲ့သက်ခဲ့ကြပြီးအားပေးချစ်ခင်ခြင်းခံခဲ့ရတဲ့မင်းသမီးတစ်လက်ဖြစ်ပါတယ်။စူပန်ထရာဟာရုပ်ရှင်ဗီဒီယိုစကားပေါင်းများစွာအပြင်တီးဆီးရီးစ်တွေလည်းထွက်ခဲ့တာဖြစ်ပါတယ်။သူမဟာဘာသာတရားကိုင်းဆိုင်သူတယောက်အဖြစ်လဲပရိသတ်တွေကသိထားကြပါတယ်။စူပန်ထရာဟာအသက်30ကျော်တဲ့အထိအပြုတ်ကြီးတယောက်အဖြစ်ရပ်တည်လာခဲ့ပြီး2013ခုနှစ်အရောင်မှာတော့တခုလက်အမျိုးသားတယောက်နဲ့ဆီးဆက်ခဲ့တာဖြစ်ပါတယ်။အဲ့လိုအချိန်လေးမှာစူပန်ထရာနဲ့ဆီးဆက်ခဲ့တဲ့တခုလက်အမျိုးသားဟာအရင်မရက်ကြီးနဲ့မကွာရှင်းရသေးဘူးဆိုပြီးပရိသတ်တွေရဲ့ဝေဖန်မှုကိုခံခဲ့ရပါသေးတယ်။ဒါပေမဲ့လည်းစူပန်ထရာတို့ဘက်ကလည်းအရင်ဇနီးနဲ့တရားဝင်ကွာရှင်းပြီးကြောင်းနဲ့အရှုံးရှင်းလုံးဝမရှိတာကြောင့်အမေရိကန်နိုင်ငံမှာရောမြန်မာနိုင်ငံမှာပါတရားဝင်လက်ထက်ယူခဲ့တာဖြစ်ကြောင်းပြန်လည်ရှင်းပြခဲ့ကြတာလည်းဖြစ်ပါတယ်။အဲ့ဒီအချိန်မှာတော့မင်းသမီးစူပန်ထရာတယောက်အဖို့စိတ်ဆင်းရဲမှုတွေကိုရင်စည်းခံခဲ့ရပြီးဝတ်ကြွေးရှိလို့ဆွဆွဲခံရတာပါလို့ဆိုကောင်းအင်တာဗျူးတွေမှာဖြေကြားခဲ့သေးတာလည်းဖြစ်ပါတယ်။ဒါပေမဲ့ဘသူတွေဘလောက်ပဲဝေဖန်ခဲ့အခုချိန်မှာတော့တရုတ်ဆောင်စူပန်ထရာဟာတာယာပျော်ရွှင်စရာကောင်းတဲ့မိသားစုအတိုင်းမျိုးလေးကိုတိဆောက်ထားနိုင်ပြီပဲဖြစ်ပါတယ်။စူပန်ထရာဟာသူမအပေါ်ကျနာတက်တဲ့ယောက်ျားနဲ့အရန်ချစ်ဖို့ကောင်းပြီးလိမ္မာရေးချားရှိတဲ့သားလေးကိုပိုင်ဆိုင်ထားပြီးတော့စိတ်ချမ်းသာရတဲ့မိခင်တဦးဖြစ်နေခဲ့ပါပြီ။စူပန်ထရာကတော့မိသားစုပုံလေးတွေကိုလည်းမကြာခဏဆိုသလိုသူမရဲ့လူမှုကွန်ရက်ပေါ်မှာမျှဝေပေးတဲ့သူတစ်ယောက်ဖြစ်ပါတယ်။နံပါတ်1တရုတ်ဆောင်ဆိုမြန်နန္ဒာတရုတ်ဆောင်ဆူမြန်နနာလို့ဆိုလိုက်ရင်တော့မသိတဲ့သူမရှိလောက်အောင်အောင်မြင်ကြစားခဲ့သူတယောက်ပဲဖြစ်ပါတယ်။အမဖြစ်သူဆူမြန်သူစာကနေတစဉ်အနုပညာလောကတွေကိုရောက်ရှိလာခဲ့ပြီးအရက်ရှိရှိကြက်တီရှိရှိနဲ့အလွန်ချောမောလှပတဲ့မင်းသမီးတစ်လက်လို့ဆိုရမှာဖြစ်ပါတယ်။ဒါအပြင်သူမရဲ့တရုတ်ဆောင်ကောင်းမှုတွေကြောင့်လည်းအကယ်ဒမီဆုနှစ်ဆုကိုထထိုက်တန်တဲ့ချီးမြှင့်ခြင်းခံခဲ့ရတာဖြစ်ပါတယ်။မင်းသမီးဆူမြန်နနာဟာ1990ခုနှစ်နောက်ပိုင်းမှာကြော်ညာရီဗီဒီယိုစကားတွေမှာပါဝင်တရုတ်ဆောင်ခဲ့ပြီးသူမရဲ့သဘင်ပုံစံတရုတ်ဆောင်အတင်းတွေကိုလူငယ်ပရိသတ်တွေကအတူယူရတဲ့အထိအောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်။သူမဟာပထမအိမ်အောင်ဖြစ်တဲ့အဆိုတော်ဖြူကြီးနဲ့သားတယောက်ထွန်းကားချိန်မှာတော့အကြောင်းမျိုးမျိုးကြောင့်အိမ်အောင်ပြိုကွဲခဲ့ရတာလည်းဖြစ်ပါတယ်။ဒီလိုနဲ့ဆွေမြန်နန္ဒာဟာကာလတစ်ခုကြာတဲ့အချိန်မှာတခုလက်အမျိုးသားတဦးနဲ့တွေ့ဆုံခဲ့ပြီးဇုံတွဲခုတ်ခဲ့ကြတာလည်းဖြစ်ပါတယ်။ဒီတခုလက်အမျိုးသားကတော့ပြည်သူတွေအားလုံးချစ်ကြတဲ့အနုပညာရှင်တယောက်ဖြစ်တယ်လို့အဆိုတော်နဲ့တရုတ်ဆောင်တယောက်ဖြစ်တဲ့ဆိုသူပဲဖြစ်ပါတယ်။ဆိုသူဟာသူမထက်အသက်များကြီးကြီးသူဖြစ်ပြီးသူတို့နှစ်ယောက်စတဲ့အချိန်မှာတော့ပထမအိမ်အောင်နဲ့မပြည့်ပြည့်သေးတဲ့ဇလန်းတွေရှိနေတယ်လို့သတင်းတွေထွက်ပေါ်လာခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်တရုတ်ဆောင်ဆိုသူရဲ့ဇနီးဖြစ်သူကလည်းလူမှုကွန်ရက်ပေါ်မှာ live stream ပြီးဆိုသူဟာသူမနဲ့မကွာရှင်းရသေးခင်အချိန်ကလေးကဖောက်ပြန်နေခဲ့တာဖြစ်ကြောင်းအချိန်ချင်းပြောဆိုခဲ့မှုတွေရှိတာကြောင့်ပရိသတ်တွေရဲ့ထင်ရှားပေးဝေဖန်မှုတွေကမြင့်တက်လာခဲ့ပါသေးတယ်။ဒီလိုနဲ့နောက်ဆုံးမှာတော့ဘသူနောက်ရှက်မှုမှမရှိတော့ဘဲဆွေမျက်နှာနာနဲ့ဆိုသူတို့ဆုံတွဲဟောင်းအေးဆေးပျော်ရွှင်တဲ့ဘဝခီလန်းကိုရှောက်လန်းနိုင်ခဲ့တာဖြစ်ပါတယ်။ဆိုသူတို့ဇနီးမောင်နှံဟောင်းမစားခနာဆိုသလိုလူမှုကွန်ရက်ပေါ်မှာနှယောက်သားတက်ညီလက်ညီနဲ့ဆရာထက်တန်စွာဘာသာရေးတွေလုပ်နေတဲ့ပုံရိပ်တွေကိုဝေမျှပေးလျက်ရှိတာလည်းဖြစ်ပါတယ်။နံပါတ်3တရုတ်ဆောင်ခင်လင်းနှွေနိုင်ငံကျော်မင်းသမီးတမုံမြင့်တို့ကြော်ကြားစဉ်ကာလကတရုတ်ဆောင်ခင်လင်းနှွေဟာမသိသူမရှိတဲ့ချင်းတိုင်းရင်းသူအမျိုးသမီးတရုတ်ဆောင်တယောက်ပဲဖြစ်ပါတယ်။သူမဟာ
အပြုံးချွတ်ချွတ်စစ်စရာကောင်းတဲ့စကားပြောဟန်ပန်တွေနဲ့ပြည်သက်တွေရဲ့ရှင်ထဲမှာဆွဲမြဲမမိနေတဲ့နှုတ်ပညာရှင်တယောက်ဆိုလေမမပါဘူးရှင်ပြောဆောင်ကလေးတွေဟာအသက်30ကျော်တဲ့အထိတကူတဲ့ပျော်ကြီးလုံးနေခဲ့ပြီးမှရုတ်တရက်ဆိုသလိုအိမ်နောက်ပြလိုက်ပြီးဖြစ်ကြောင်းပြည်သက်တွေကိုအတိပေးချပြလာခဲ့တာဖြစ်ပါတယ်ရှေးကမင်းသမီးတွေလိုပဲသူမရဲ့တကူလည်းအမျိုးသားဟာ မပြည့်ပြည့်တည်တဲ့အိမ်အောင်ရေးရှုပ်ရှင်တွေစားရှိနေခဲ့တယ်လို့ဝေဖန်ပြောဆိုမှုတွေရှိခဲ့တာလည်းဖြစ်ပါတယ်အခုလိုဝေဖန်ခံခဲ့ရတာတွေကြောင့်လည်းလူမှုကွန်ရက်ပေါ်မှာစတိတ်တွေတင်ပြီးရှင်းခဲ့ရသေးတာလည်းဖြစ်ပါတယ်ဒီလိုနဲ့နောက်ပိုင်းမှာတော့တရုတ်ဆောင်ခင်လေးတွေဟာသူမရဲ့ငယ်တငယ်ချင်းအမျိုးသားနဲ့အတူတာယာပျော်ရွှင်ပွဲရာကောင်းပြီးပြည်ပြည့်စုံတဲ့ဘဝခီလန်းကိုရှော
အမတပီဖောကနေတဆင်နာမည်ကြီးလာပြီးစာရေးဆရာမမဆန္ဒရဲ့နှင်းစီဆိုတဲ့ဝတ္ထုကိုပြန်ရိုက်ကူးတဲ့ဇလန်တွေမှာအဓိကတရားဆောင်တယောက်အနေနဲ့ပါဝင်တရားဆောင်ခဲ့တဲ့တရားဆောင်မင်းသမီးကျော်ခေဆက်သွင်းမဲ့ဖြစ်ပါတယ်တရားဆောင်မင်းသမီးကျော်ခေဆက်သွင်းဟာယခုနှစ်နောက်ပိုင်းတွေမှာနာမည်ရလာတဲ့မင်းသမီးတစ်လက်ဖြစ်သလိုတော်လက်ပြီးသူမရဲ့တဘာဝဆန်တဲ့တရားဆောင်မှုတွေကြောင့်ပြည်သက်
ဒီနေ့ကတော့ဒီဇင်ဘာလ21ရက်နေ့ကနေပြီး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 တော့ဒီဇင်ဘာလ21ရက်နေ့ကန
မင်းသမီးတလက်ကတော့လက်တလောမှာပြည်သက်တွေပစက်ဖျားမှာရေပန်းစားနေတယ်။ MRTV4 မင်းသမီးတလက်ဖြစ်တဲ့တရုတ်ဆောင်မြတ်သူသူရဲ့အကြောင်းပဲဖြစ်ပါတယ်။မြတ်သူသူဟာမြမဆန်ဆန်မျက်နှာလေးနဲ့တရုတ်ဆောင်ကောင်းမွန်မှုလေးကြောင့်ပြည်သက်တွေရဲ့ချစ်ခင်မှုကိုရရှိထားတဲ့မင်းသမီးတဦးဖြစ်ပါတယ်။မြတ်သူသူကတော့သူမပုံမှာအလွန်ကယူဆိုင်ပြီးများစွာတန်မိုးထားတဲ့အမျိုးသားနဲ့မစားခင်မှာပဲလက်ထက်မင်္ဂလာပွဲကျင်းပတော့မှာဖြစ်ပါတယ်။ဒီလိုလက်ထက်မဲ့သတင်းတွေထပ်ပြီးနောက်ပိုင်းမစားခင်မှာတော့သူမလက်ထက်မဲ့တခုလက်အမျိုးသားရဲ့အချင်းအိမ်အောင်ကြောင့်ကောလာဟာလာတွေဟာအမျိုးမျိုးသောပစက်ပေါက်တွေကနေထွက်လာခဲ့ပြီးမယ်။မြတ်သူသူတို့နှစ်ဦးကတော့ဝေဖန်ခဲ့ကြတဲ့ပြိသက်တွေကိုတရားပြန်လည်ဖြေရှင်းပြောကြားခဲ့တာဖြစ်ပါလေ။ကောလာဟာလာဖန်တီရေးဆွဲထားသူများကိုလည်းတရားဆွဲဆိုမှဖြစ်တဲ့အကြောင်းသတိပေးထားမြတ်တာတွေပြုလုပ်ခဲ့ကြပါတယ်။ဝေဖန်မှုတွေကတော့ဝေဖန်မှုတွေတသက်မှုအချစ်စစ်အချစ်မှန်နဲ့ချစ်ကြတဲ့မြတ်သူသူတို့ချစ်သူနှစ်ဦးကတော့ရှေ့ဆက်ရမယ့်ဘဝခရီးအတွင်းပျော်ရွှင်စွာပြင်ဆင်နေလျက်ရှိပါတယ်။ဒါကြောင့်မလို့ဝေဖန်မှုတွေနဲ့ကောလာဟာလာတွေကိုရင်ဆိုင်ဖြေရှင်းရင်းမှန်ကန်တဲ့ချစ်ခြင်းတွေနဲ့ပျော်ရွှင်စွာဘဝခရီးလမ်းကိုဖြတ်သန်းနေတဲ့မင်းသမီး၅ယောက်ရဲ့အကြောင်းကိုအခုလိုစူးစီးတင်ဆက်ပေးလိုက်ရပါတယ်ရှင်။